အကောဗီဒီယိုရိုက်လို့ရှိရင်ဗီကင်မရာအမျိုးအစားတွေကိုအတုံးပြုလဲဆိုပြီးမင်းများသားသူများအတွက်ပေါ့နော်ကျွန်တော်အတုံးပြုတဲ့ကင်မရာအမျိုးအစားတွေကိုပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်3ကတော့ကျွန်တော်ဒီ iPhone 14 Pro Max ပေါ့နော်ဒီဟာကိုအတုံးပြုတာဖြစ်ပါတယ်အခုလိုမျိုးပေါ့နော် Shop Video လေးတွေရိုက်တဲ့ချိန်တိမှာဆိုရင်ကျွန်တော် iPhone 14 Pro Max ကိုအတုံးပြုတာများပါတယ်ခင်ဗျာနော်နံပါတ်2ကတော့ကျွန်တော်ဒီ DJI Osmo ပေါ့နော် DJI Osmo လေးကိုအတုံးပြုဖြစ်ပါတယ် ဒီ DJI Osmo အ ది အပြင no? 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 ်တည်း बारे မှာပေါ့เนาะဒီ blog တွေ बारे ရိုက်တဲ့ချိန်မှာအသုံးပြုပါတယ်ခင်ဗျာเนาะ number 3ကတော့ဒီပေါ့เนาะဒီ Canon 80D ကိုကျွန်တော်အသုံးပြုဖြစ်ပါတယ် Canon 80D ရာကျွန်တော်ပေါ့เนาะအခုလောကခန်းထဲမှာဒီ video အရှည်ပေါ့เนาะ lighting တွေ बारे ဖြန့်ပြီးတော့မှာဒီ ကျွန်တော်အသုံးပြုဖြစ်ပါတယ်ခင်ဗျာเนาะဒီ Canon 80D ကို main camera အနေနဲ့ကျွန်တော်အသုံးပြုပါတယ်ခင်ဗျာเนาะအားလုံးကိုကျေးဇူးတင်ပါတယ် bye bye